ဒီအကျိုးနဲ့အကြောင်းနဲ့မိမိကိုယ်တိုင်ကပြောပြဖို့ပဲတာဝန်ရှိတယ်ပြောပြရတဲ့နဲ့သူတို့မလိုက်နာတာကတော့တာဝန်ဘာမှမကြည့်ဘူးစိတ်ဘာမှစိုးစရာမရှိဘူးကိုယ်ဝန်ကိုထမ်းပြီးတော့ကိုယ်လမ်းကိုသွားကြရအောင်ယခုအချိန်တွေ့နေတဲ့အခါကိုတော်ဝန်ကြေးသွားရင်ပြီးတာပဲဒီတော့ဒီနေ့အဋ္ဌညာတူအောင်တရားစကားဘုန်းကြီးပြောပြပါမယ်ဘုန်းကြီးတို့ကျမ်းစာထဲမှာအရာဝတ္ထုတစ်ခုပြီးစီးဖို့ရန်ဝိသကသိတ္တအနုမာနသိတ္တအာကပ္ပသိတ္တလို့ရှိတဲ့အပြင်တတ္တိယသိတ္တလို့တပတ်ပါနေပါသေးတယ်ဒီဟာကအနုမာနသိတ္တနဲ့ပဲစဉ်းစားရင်အမတန်ကောင်းတယ်ဟိုဥပမာဆိုရပါစို့ဒီအထက်မှာမိုးရွာနေပြီ။ဒီကနေပြီးတော့သွားပြီးမကြည့်နိုင်ဘူး။ဆိုတော့တင်းလည်းမသိဘူး။ဒါပေမဲ့ဒီနဲ့တဲ့တဲ့အရာဝတီမြင့်မှာရေတိုးနေပြီ။ရေတိုးတာကိုကြည့်ရင်ရေတိုးတဲ့အကျိုးကိုကြည့်ရင်ပေါ့အထက်မှာမိုးရွာနေတယ်ဆိုတဲ့အကြောင်းကိုမှတ်စာပြီးတော့သိနိုင်တယ်။ဘာကြည့်နေဖို့မလိုဘူး။တရင်မင်းနေဖို့မလိုဘူး။မှတ်စာပြီးတော့သိနိုင်တယ်။ဒါကိုအကျိုးကိုလိုက်ပြီးတော့အကြောင်းကိုသိတဲ့အနုမာနသိတာ။သိတာဆိုတာပြီးစီသွားပြီ။ပြီးပြီဒီကိစ္စ။ဒီမှာမွေးရတဲ့အကြောင်းသိဖို့ကိစ္စပြီးသွားပြီ။အနုမာနသိတာ။တကယ်ဒီမှာရေတိုးနေတာကိုထောက်လို့ရှိရင်ရဲ့အတို့ကြမ်းရင်ကြမ်းတယ်လို့ဟိုအောက်ပိုင်းကမြို့ရွာလေယာဉ်ဒီမှာအဲရေရကြတော့မယ်သို့မဟုတ်ရေနစ်တော့မယ်ရေလွှမ်းတော့မယ်အဲ့ဒါအားလည်းမှန်းပြီးတော့သိနိုင်တယ်ဒါကဒီမှာရေတိုးနေတဲ့အကြောင်းကိုကြည့်ပြီးတော့ဟိုအောက်အကျေးမှာလေရာတွေမြို့ရွာတွေရေရမယ်သို့မဟုတ်ရေလွှမ်းမယ်ဆိုတဲ့အကျိုးကိုမှတ်စာပြီးတော့သိနိုင်ပြန်တယ်ဒါကအကြောင်းကြည့်ပြီးတော့ကိုအကျိုးကိုသိနိုင်တဲ့အနုမာနသိတ္တအမျိုးပဲလို့ဆရာဆိုတယ်ဒီနေရာမှာဘုန်းကြီးတို့ကဥပမာသဘောနဲ့ပြောထားပြီဥပမာသဘောနဲ့ပြောထားပြီးတော့ကလောကကြီးကိုတကစဉ်းစားရအောင်ကဘာစစ်ကြီးဖြစ်ပြီးတဲ့နောက်ဆိုပါတော့ဒုတိယကဘာစစ်ကြီးဖြစ်ပြီးတဲ့နောက်တိုင်းပြည်တွေအသီးအသီးထူထောင်ကြတယ်လွတ်လပ်ရေးရအောင်ကြိုးစားကြတယ်လွတ်လပ်ရေးရအောင်ကြိုးစားတဲ့အပိုင်ပြီးတဲ့နောက်ကိုမိမိတို့ဆိုင်ရာတိုင်းပြည်တွေကြီးပွားအောင်လို့ဆိုပြီးတော့တိုင်းကြီးပြည်ကြီးရောဒီတိုင်းရဲ့ပြည်ငယ်တွေရောဆိုင်ရာကောင်းဆောင်တွေကကြိုးစားကြတယ်ဒုတိယကဘာစစ်ဖြစ်ပြီးဒီကစပြီးတော့ကြိုးစားတာယခုလည်းကြိုးစားတုံးပဲကျူစားကြတယ်ဒီတော့ဒီနေရာမှာအဲတစ်ချိန်ကကျူစားပါလိုက်သူတို့ရောက်လာတော့ဘုန်းကြီးနဲ့စကားလက်ဆုံးကြလို့အာမနာပါမနာမေတံပြောတံမေနိုင်ပြောနိုင်ဒီအချိန်နေမှာနောက်နှကြတော့သူတို့ဗာမေတုံလို့ဆိုတော့ယခုကဘာကြီးဟာအ
อติญญังတွေပေါ့လေကဘာအติญญံတွေအမတန်တိုးတက်နေပါတယ်ဒီတော့ကဒီတိုးတက်ထာမှာအမှုမြူတွေဆိုလာတဲ့အကောင်အဆုံးနေရာမှာသုံးဖို့ရအမတန်စွန့်နေတာကိုသိနေပါပြီ ยောက်နိုင်အောင်ยောက်နေအောင်จุษาနေကြပါပြီยောက်နေပါပြီအမတန်တိုးတက်နေပါတယ်အဲ့ဒီတိုးတက်နေတာကိုဆရာတော်ကဘယ်လိုများထင်မြင်ချက်ရပါတော့လို့ဘုန်းကြီးကငွေးတယ်ဘုန်းကြီးကဒီအဖြစ်တစ်ခုကိုလောကမှာအရေးပါအရာရောက်တဲ့သူတွေနဲ့ဖြေတဲ့နေရာမှာ ကိုယ်လိုချင်တာဆွဲဖြေးလို့မရဘူးတဘာဝအတိုင်းဖြေမှရတယ်အဲခွန်ကြီးရဲ့လိုချင်တာလည်းအထုမရှိဘူးတဘာဝပဲသဘောကျတယ်ပြီးတော့ကယခုတုတ်တဲ့နေတဲ့တုတ်တဲ့ပုံမျိုးတဲ့မှာအဲခွန်ကြီးလည်းမြင်ပြီးပြီးတော့အလူမျိုးတွေပိုင်နိုင်ကြလို့ ลากบ้าที่เอาตั้วไหนจักเลยตุ๊ดแต่ถ่าแล้วหมั่นเลยที่ตุ๊ดแต่หมู่มาตุ๊ดแต่หมู่กูอาจารย์ปิ๊ดไปแล้วหลูตาฤกองกองลาจะอย่าบ่แม้กองกองวุจะอย่าบ่แม้กองกองหนีจะอย่าบ่แม้แต่พวกเราแลดีละหมั่นลงนี่จ้ะ ဖြစ်နိုင်ကြလို့လည်းဖြစ်နေပြီလေ။နောက်လည်းဒီလိုဖြစ်မှာပါပဲ။အစုံတစ်ခုအပြတ်မရှိရင်တော့။ဒါပေမဲ့လို့ယခုတိုးတက်ဖို့ရန်ကြိုးစားနေတဲ့လမ်းတွေမှာအကျင့်စာရိတ္တတိုးတက်ဖို့ဆိုတဲ့လမ်းမပါဘူး။အဲ့ဒါဟာကြောင့်ဒီစိတ်ချမ်းသာမှုကိုပေးနိုင်တဲ့အကျင့်စာရိတ္တပြုပြင်မှုမပါတဲ့အတွက်ကြောင့် ကောင်းကောင်းသာကောင်းကောင်းဝိုးကောင်းကောင်းနေရပါလျက်အနှင့်တတ္တဝါတွေစိတ်ချမ်းသာမှာမဟုတ်ပါဘူးလို့ဘုန်းကြီးကဖြေလိုက်ပါတယ်။ဒါဆွဲပြေတာမဟုတ်ဘူး။ဒီတကယ်စိတ်ရင်းအတိုင်းဖြေတာ။ပြီးတော့တခါဘုန်းကြီးဖြေတဲ့ဥစ္စာဟာဟုတ်အောင်အရှိကြီးကိုမှန်ပြီးတော့ဖြေပေမဲ့ယခုလက်တွေ့ အထိုင်လျောက်တွတ်တက်ပြီးတော့အစာကောင်းလေးစားနေတယ်အဝတ်ကောင်းလေးဝတ်နေနိုင်တယ်အိယာနေရာအိမ်တွေအကောင်းတွေနဲ့နေနိုင်တယ်အဲ့ဒီနေနိုင်တဲ့အိမ်မှာသားတွေသမီးတွေတပြုံကြီးနဲ့မြေတွေမြစ်တွေနဲ့နေကြတယ်စိတ်ချမ်းသာပါရဲ့လားပတ်ဝန်းကျင်နဲ့ဆက်ဆံပြီးတော့မော်တော်ကားတွေနဲ့ကူလူဆက်ဆံသွားလာပြီးတော့ အမှန်တန်ချမ်းချမ်းသာသာနဲ့ကိုယ့်ရဲ့အနေထားကိုမြင်ရပါရဲ့စိတ်ချမ်းသာကြပါရဲ့လားဒါကိုခွန်ကြီးတို့တဲ့အိမ်မနေတဲ့လူတွေကသာပြီးတော့သိပါတယ်အဲခွန်ကြီးကတော့ယခုလောက်မတွတ်တက်တဲ့အချိန်တုန်းကဟိုအထက်နိုင်ငံကိုအင်္ဂလိပ်ကမသိရင်အချိန်တုန်းကမွေးထားတဲ့ အဖို့အဖွားတွေနဲ့ဘုန်းကြီးကအထိုက်လျောက်မှီလိုက်ပါတယ်မှီလိုက်တော့အဖို့အဖွားတွေရဲ့အစားတွေမှာဘာမှကြီးကြီးကျယ်ကျယ်မရှိပါဘူးမိမိတို့ကြီးတော့ရရပါမှာရှိတဲ့အစားအသောင်များမတောင့်မတဆားကြရအောင်မြားလဲတင့်တော်ရုံကလေးအကြောင်းအကြအကွက်တောင်းမှပိတ်မရှိလာဘူးအဖို့တွေအဝတ်ဖြူကြီးတွေ นี่เน่ได้ไอ้นี่แหละตึ้งไม่จี้เจ๋ล่ะเป็ดตัวอยู่นี่ดาใบแม้อโพดิมะเน่สกาเปียวนี่ไล่จ้ะโกไอ้งะดีไอ้งะดีโลวุ่ผิวซินเจ้เน่อโพดิโพอยวยดิแน่ๆเง้เดตูดิพ่อนี่ก็ละแฟยเง้พี่รอไปแกตูรสกาเปียวได้แท้พ่อนี่โหตุงะน้ามะเลย Sekarang dia ada tema, ini jilai dia.
ကြည့်တဲ့သူကပြောရင်အမိန့်တော်တိုင်းပါဗျာအမိန့်တော်တိုင်းပါခင်ဗျာဘုရုဏဘုန်းကြီးကနားမလဲပါဘူးဘုရုကလည်းမြန်မြန်ကလေးပြောကြတယ်မိန့်တော်တိုင်းပါခင်ဗျာမိန့်တော်တိုင်းပါခင်ဗျာဘာအတိတ်ပဲမှဘုန်းကြီးမသိဘူးတခါဟိုတယောက်ကပြောတယ်စကားကြတယ်ဒီတယောက်ကဥဒိယပါခင်ဗျာဥဒိယပါခင်ဗျာဘုန်းကြီးကနားမလဲပါဘူးဘာအတိတ်ပဲမှ ကျတော့လည်းမြန်မြန်မှုလို့ဥဒိယပါပဲဥဒိယပါလို့ဒီလိုထင်းတယ်ဒါပေမဲ့မျက်နာတွေကြီးကြီးလင်းလင်းရှိလိုက်တာလူပဲတကယ်ကျမ်းမာမှာရှိလိုက်တာဒီအဖို့အဖွားတွေကအဲ့ဒီအချိန်မှာဆွမ်းလောင်းဖို့လို့ဆွမ်းကလေးများကူးလို့ဆွမ်းလာကြွားတယ်ကိုတော်များရဲ့လန့်ဖဲပြီးတော့ညင်ညင်သက်သက်မျက်နာကြီးကြီးလင်းလင်းနဲ့ဆွမ်းလောင်းထွက်နေကြ ကိုကြီးကတော်တော်လေးကြီးတော့မှာအဲ့ဒီအဖို့အဖွားတို့ရဲ့လက်ထက်ကိုပြန်ပြီးတော့စဉ်းစားခုနကဦးထိပ်ရွက်ပါခင်ဗျာအခုပြောတဲ့စကားကိုကျွန်တော်မပဲပါဘူးဦးထိပ်ရွက်ထားပါမယ်ရခုခိုင်းတဲ့စကားကိုအမိန့်တော်အတိုင်းလိုက်နာပါမယ်ဒီအိဗယ်ပေါ်လဲလားအမေတိုင်ရင်ကြီးပါလားတို့ဘိုးတွေ တို့ဘွားတွေလက်ထက်တုန်းကတဲချမ်းသာကြပါလားလှမ်းပြီးတော့မြင်လိုက်လွန်းလိုက်တာလေအဲ့ဒီခစ်အဲ့ဒီခစ်ကသာရိတ္တကိုစောစောကလေးပဲဆုံးမကြတယ်အဲအဖို့တွေအဖွားတွေကမိကလေးတွေသားတွေသမီးတွေကိုအဲဒီလိုမပြောနဲ့အဲဒီလိုမဆုံးနဲ့ဒီလိုမထိုင်နဲ့ဒီလိုမနေနဲ့ လူကြီးတွေနားမှာခတ်ကုန်းကုန်းနေသွားတကားပြောကျွန်းတော့ရေဦးတည်တည်ပြောဟုတ်ကဲ့ခင်ဗျာရေဦးတည်တည်ပြောနဲ့တင်ကြခိုးတွန်းကအရသာမသိပါဘူးယခုတော့အဲ့ဒီအသင်ပြခံခဲ့ရလို့အရသာကိုယ်တိုင်လက်တွေ့တယ်အများကလည်းသိနေပါတယ်ဒီတော့ကဘုန်းကြီးက ယူကြပါရကူတွေမေးတဲ့အခါမှာအဲ့ဒါလိုစာရိတ္တပြုပြင်မှုကယခုစိတ်သုံးသွားပြီအခြားနိုင်ငံကိုမပြောနဲ့ခွန်ကြီးတို့နိုင်ငံမှတောင်စိတ်သုံးသွားပြီစိတ်သုံးသွားတော့သားတွေသမီးတွေကအဲမိတွေကမိဘဘိုးဘွားရဲ့စကားကိုနားမထောင်တဲ့အပြင်ဒီအဖိုးကြီးတွေပါလာတယ်ဒါလို့ဖြစ်လာပြီ ဖြစ်လာပြီကောင်းပြီခင်မိတဲ့လူငယ်များကမိဘစကားကိုနားမထောင်ဘဲနဲ့ဘိုးဘွားရဲ့စကားကိုနားမထောင်ဘဲနဲ့ကိုလုံးချင်တာလုံးလိုက်ကြလို့ချမ်းသာရင်ဒါကပိဿကသိတ္တလက်တွေ့ပိဿကဆိုတာမျက်မှောက်လက်တွေ့အဲ့ဒီသိတ္တနဲ့လိုက်ကြည့်ရပါလက်တွေ့ချမ်းသာနေကြလို့ရှိ ဒီမိဘစကားကိုခင်မမိဘူးတို့ကပညာတတ်နေပြီမိဘတွေကတို့လောက်ပညာတတ်တာမဟုတ်တော့သူတို့ခင်မမိဘူးဟုတ်ပြီတာတို့ကပိုတတ်တယ်မှန်လေမိဘတွေကတို့လောက်မတတ်ဘူးဘိုးဘွားတွေဆိုတာတော့မပြောနဲ့တော့မတတ်ဘူးတို့ကပိုတတ်ပိုတတ်လို့တို့ထင်မြင်တဲ့အတိုင်းလုံးလိုက်ကြတယ်ဥစ္စာဟာဆိုတော့ကဘာနဲ့တကွာ နိုင်ငံနှင့်တကွာအစားကောင်းလေးတွေစားပြီးတော့အဝတ်ကောင်းလေးတွေဝတ်ပြီးတော့အနေထိုင်နေစရာအိမ်ယာကောင်းလေးတွေနေပြီးတော့သူတို့ကိုယ်တိုင်စိတ်ချမ်းသာကြရဲ့လားလက်တွေ့လက်တွေ့ဆိုသူတို့စကားကိုနားမထောင်တဲ့မိဘတွေစိတ်မချမ်းသာတာကတော့ဒါကလည်းလက်တွေ့အဲ့ဒီမိဘတွေစိတ်မချမ်းသာတာရှိပါစီဒီပရာလောကမှာအေးမဆိုင်ဖဲနဲ့ မိဘတွေစိတ်မချမ်းသာတာရှိပါစေ။မိမိတို့ကိုယ်တိုင်စိတ်ချမ်းသာရဲ့လား။သမီးခင်မွန်းနှစ်ယောက်စိတ်ချမ်းသာရဲ့လား။တယောက်ကိုတယောက်ယုံယုံကြည်ကြည်နဲ့ဆက်ဆံလို့လွယ်ရဲ့လား။မဖြစ်ဘူးလို့မပြောလို့ဘူးလွယ်ရဲ့လား။ကိုရှိခဲ့တုန်းကဘုန်းကြီးကရှိခဲ့ကအရာဝတ္ထုတွေအကုန်လုံးအကောင်းကြီးပြောနေတာမဟုတ်ဘူးနော်။
ရှိခေကစာရိတ္တပါနေတယ်စာရိတ္တပြုပြင်မှုပါတယ်လို့ပြောတာအဲ့ဒီရှိခေကစာရိတ္တပြုပြင်မှုပါနေတဲ့အချိန်တုန်းကဒီအိယာထောင်ရတော့မယ်လို့ဆိုတော့တယောက်အကြောင်းကိုတယောက်သိအောင်ဆိုပါတော့အတော်ကြာကြာဆွေမျိုးချင်းလဲစုံစမ်းတယ်သူတို့နှစ်ယောက်ချင်းလဲစုံစမ်းတယ် ဆုံးရပြီလို့တယောက်တယောက်အမတန်ခင်းနေပြီလို့ဆိုရင်တယောက်ကလည်းသူစိတ်မပါပေမဲ့လို့သူစိတ်ချမ်းသာအောင်နေမယ်ထိုင်မယ်ဆုံးဖြတ်တယ်သူ့ဝါဒနာမပါပေမဲ့ဒီတယောက်ကလည်းသူ့ဝါဒနာကဆိုပါတော့ဒေါသနဲ့နဲ့ကြည့်တယ်သူ့အိမ်ရှင်မှချမ်းသာအောင်ငါဒေါသချုပ်မယ်ကိုယ်ကလည်းကိုယ်ကဒေါသကြည့်တာတုတ်ကအဲ့ဒါကြောက်တယ် ဟိုမကြည့်ဘူးဒီလိုဒီလိုကိုဒီတယောက်နဲ့တယောက်ဒီသာရိတ္တအတိုင်းအပြောဆိုအနေအထိုင်မှစရည်တယောက်နဲ့တယောက်ကိုယ်တိုင်သိခံနိုင်အောင်လို့ဒီတဲ့ရေးချက်တစ်ခုကြားဦးနေတယ်ကိုအဲ့လိုဒေါသကြီးတဲ့အမျိုးသားနဲ့အမျိုးသမီးနဲ့စောစောကလက်မထက်ခင်ကဒါတွေကပြောတတ်တယ်သူကဒေါသကြီးတဲ့အမျိုးသားကဟိုးသူ့နေရာအတူတူနေတဲ့အခါလေး ตั้งแน่สับพี่တော့แม่อั่นแน่ลงมาไม่เหวอยู่ตัวก็เลยเอ๊ะตะหลอกเปล่าท่านโดละก็อุกะหุจี้ดีล่ะวาตนาตั้งแน่นอกตอเล็ดตัดพี่หลู่อดอเล็ดจะจ๋าตัวอยากจะโดละผิดโดละผิดพี่တော့ตาแน่ญาณเนี่ยเจ๊งน่ะบ่เลยกูโหรงก็เปล่าลงก็ตั้งแน่สับพี่อั่นแน่ต้องไม่เหวอยู่หลู่เปล่าอ่ะกูบาพี่หลู่บาแน่เหวอ่ะอะตรงบาญาณเนี่ยฉิดนี่ล่ะกูเป็นไม่ไหนไหนจี้นี่ล่ะสิ ပြန်ပြတယ်ဟာအဲ့ဒီတော့မရခင်ကပြောတာအားလို့ဆိုတယ်အဲ့ဒီလိုဒါမှပြေးသွားတာပဲဒါမှပြေးသွားတာဟဲ့တမီးကမောတယောက်တော်တော်ကြည့်ဘုကဒါကြီးနဲ့ပြေးလာပြီးတော့အမေကိုတင်မအောက်ခုတော့မလာလို့ဒီကပြောလိုက်ဟဲ့ဆိုပြီးတော့ဒါကြီးချပြီးတော့ဒီနတ်သွားကြတာပဲဒီရှိခေရှိခေဘုန်းကြီးက ခုတွတ်တဲ့မှုနဲ့ရှေးခေတ်ကစာရိတ္တပြည့်မှုနဲ့ပေါင်းလိုက်ရရင်အမတန်ချမ်းသာမယ်လို့ဆိုတာပြောနေလို့ခုအတိအလိမ်မှာအတိပညာတွေပေါ့လေအလိမ်မှာတော့မပြောတဲ့အတိပညာတွေတွတ်တဲ့ဘုံနဲ့ကြံမာရေးတွေလိုက်စားပြီးတော့တွတ်တဲ့လာဘုံနဲ့ခြေကဝါကောင်းတွေတွတ်တဲ့လာဘုံနဲ့ခိုးတွန်းကစာရိတ္တနဲ့များပေါင်းပြီးတော့ပေးလိုက်ရရင်အမတန်ချမ်းသာ အမှန်တန်ချမ်းသာအမှန်တန်ချမ်းသာယခုပိဿကသိတ္တလက်တွေ့ကြည့်လိုက်တော့တွတ်တဲ့ထာကတွတ်တဲ့ဖာရဲ့စာရိတ္တကမပါကြတော့မချမ်းသာဘူးမယုံကြည်ဘူးမကျေနပ်ဘူးပြီးတော့သမီးခင်မောနှစ်ယောက်လည်းနှစ်နှစ်ကာကာကြီးရှိတင်သလားမရှိအဲသာသမီးကလေးတွေလက်ထက်ကြတော့လဲသူတို့ကအလုပ်တစ်ဖားပါနဲ့နေရတော့အထင်းအကြောင် ဘိုးဘွားတွေရှိရင်တော်ရဲ့မရှိရင်ဒီကလေးတွေနေမှာပေါ့ရအတော်ခက်သွားပြီစာရိတ္တကောင်းလာပေါ့ရအတော်ခက်သွားပြီခက်တယ်လို့လည်းနိုင်ငံမှာယခုဒီအခြေအနေဖြစ်နေပြီဟောပေါင်းကြီးတို့ရှေ့ကတော့ဒီနာအင်းကအဲဘိုးဘွားအင်းဒီနာအင်းကကူကြီးအင်းဟိုကနာအင်းကအတော့အင်းဘယ်လိုစသည်အဖြစ်ဆွေမျိုးအင်းတွေပတ်ပတ်လဲပြီးတော့နေကြတယ်သွားကြရကြည့်လို့ရှိရင် အတူကြီးကလေးတွေကြည့်လိုက်သမှာအမကလေးတွေကြည့်လိုက်သမှာအေးအေးအေးဟိုကသူ့ကလေးရဲ့အတိုင်းကြည့်ကြံပါရေရောနေရေထိုင်းရေရောသိချမ်းလာရေရောအင်မတန်သူ့ခင်နဲ့သူ့ခါကောင်းတာကိုဒီတွတ်တဲ့မှုနဲ့များပေါင်းနိုင်ရင်တော့အင်မတန်ကောင်းပါပဲဒီတော့ကအမှုမာနသိတ္တယခုစာရိတ္တပြုပြင်မှုကနိုင်ငံတကာမှာလည်းမပါပါဘူး ခွန်ကြီးတို့နိုင်ငံမှာလည်းရှိတင်သလားမရှိတော့ပါဘူး။ယဟန်လံကတော်တွေကလည်းစာရိတ္တတာဝန်ခံရမယ်ဥစ္စာကိုယခုတာဝန်မခံနိုင်ကြပါဘူး။မခံနိုင်ကြတော့ဒီနိုင်ငံကစားဝတ်နေရေးတွတ်တဲ့အောင်ကြိုးစားလို့တစ်ချိန်မှာစားဝတ်နေရေးပြည်စုံပါလိမ့်မယ်။ဒါပေမဲ့ဒီစာရိတ္တပြုပြင်မှုကိုလစ်လျူရှုပြီးတော့လိုက်လာခဲ့ကြလို့စားဝတ်နေရေးအတွက်ခါပြည်စုံနေပေမဲ့လို့ सारी दाम पारो का सही छा जा मा हो बाबू लो सोरा को
ကိုကြီးကအနုမာနသိတ္တနဲ့မှန်လို့ရမှန်လို့ရမှန်လို့ရလို့ယူရှားများကိုပြောတော့ကပြီးပြီးသားသားပြောလိုက်တယ်လေစန္ဒဝါဝပြောတာမဟုတ်ဘူးပြီးပြီးသားသားပြောလိုက်တယ်ဒါအနုမာနသိတ္တနဲ့စာကရှိလို့အကြောင်းဒီလိုနေလို့ရှိရင်အကျိုးကိုဒီလိုဖြစ်တော့မှာပဲဆိုတာဘယ်သူမှမေးနေဖို့မလိုဘူးခွန်ကြီးသိနေတယ်မြင်နေတယ်ဒီစာရိတ္တမကောင်းလို့ရှိရင်သမီးခင်မွန်ချင်းကစပြီးတော့ချစ်တယ်လားမချစ်ကြဘူးဆိုတာခ
ကျောင်းဆရာကိုကောင်းပြီစာရိတ္တမပါတဲ့အတွက်ကြောင့်မနေ့ကလည်းရန်ကုန်ကဒီဟိုနေရာတိုင်းပါပါလေသူတို့ဆိုင်ရာမှာ ထိတ်တန့်ရောက်နေတဲ့ပုဂ္ဂိုလ်တယောက်ဖွင့်ရပြောတယ်တရိစ္ဆာန်လည်းတွေးလိုက်တယ်တကယ်တော့ရန်ကုန်မှာပြင်းကြံတွင်းတုံကအရက်ရောင်းရတဲ့ငွေဟာ 9 သိမ့်မိမိရတယ်လို့ဆိုတယ်အဲ့ဒါဟုတ်ပါပေါ့လေဖွင့်ရတယ်တရိစ္ဆာန်လည်းအော်ရန်ကုန်ပတ်ဝန်းကျင်အဲ့ရောင်းရတဲ့ငွေ 9 ပြညာနဲ့သူတို့ဝိုင်းပပြီးတော့ထိုက်။တောက်နေလိုက်ကြတာတဲ့ထိတ်တန်းကြီး။တောက်ပြလိုက်။သူ့ကိုဆိုရင်အာကျုပ်ကအမေကဥပ္ပမဆောင်မနေရဘူးဆိုတော့ကျုပ်ကဥပ္ပမဆောင်လာတယ်။အဲ့ရောက်ဝိုင်းနေဥပ္ပတွေကရောက်သွားတယ်။ကျုပ်ကဥပ္ပမဆောင်လာတယ်။အမေကမဆောင်ရင်မနေရဘူးဆိုလို့။သူကအညာခတ်ဆန်ဆန်ကို အမေကလည်းအညာခအညာသူကိုတန်ဥပ္ပမဆောင်မနေရဘူးဆိုလို့အမေသိချမ်းလာအောင်လို့ကျုပ်ကဥပ္ပမဆောင်မနေရဘူးဆိုလို့အမေသိချမ်းလာအောင်လို့ကျုပ်ကဥပ္ပမဆောင်လာတယ်ဘင်းကွာအရက်မလောက်လို့ရှိရင်ဒီကောင်ဝိုင်းပြီးတော့အရက်နဲ့လောင်းရအောင်လို့ဆိုပြီးတော့တခါလေအရက်ပလိနေနဲ့လောင်းချလိုက်တာတကူလုံးကိုသိညာကြီးဖြစ်သွားတာတန်နဲ့အိမ်နဲ့အိမ်ပြန်လာပြီးတော့အိမ်နဲ့ဝင်တော့အမေကျွန်တော်အရက်လောက်လာတ
ก็ท่านเนี่ยหนีจ๋าดุสาริตาก็เนี่ยหนีจ๋าดุไอ้นี่สาริตาฤเนี่ยดิโลตั้วหิงตุ๊ดแต่ป่ะมั้ยลิสาวนณีเยไปตุ๊ดแต่ป่ะมั้ยก้าวล่ะป่ะมั้ยท่านเนี่ยลุกพี่แล้วใส่ช้ําตามาดุพี่แล้วพ่อนี่ดุก็ตากมั่นจิเดยะคุดิโลဖြစ်หิงนอนเวโลဖြစ်เลยมั้ยสุดา ยะคู่อาจารย์ကိုကြည့်လို့ရှိရင်တော့အကျိုးပဲလို့ဖြစ်လိမ့်မယ်ဆိုတဲ့ဥစ္စာမှန်ကြည့်လို့ရတယ်တဲ့အနုမာနသိတ္တာပဲအဲ့ဒီအနုမာနသိတ္တာအတိုင်းမှန်ကြည့်လို့ရတဲ့အတိတ်ပဲကိုရတဲ့အကျိုးကိုယခုပစ္စကသိတ္တာလက်တွေ့နဲ့တွေ့နေပြီမဟုတ်လားအဲ့ရည်နေနဲ့ညဉ့်ညာကြီးလောင်းချလိုက်တာလက်တွေ့ပဲမဟုတ်လားဟုတ်ဒီသမီးကျင်မွန်ကျင်ကွာရှင်းတဲ့အဒီအကွာရှင်းနေဟာရှင်းတော့လည်းများလာ
ကိုယ်ရှောတဲ့ကိစ္စတွေကအမှန်တမ်းကြောက်စရာဖြစ်နေပါပြီလို့ဆိုပြီးတော့သူတို့အမျိုးသမီးလောကကိုဖွင့်ချလိုက်တယ်ဒီတာကတရံကုန်ပဝန်းကျင်မှာဖြစ်နေတာကိုယ်ဝန်ရှောတဲ့ဥစ္စာဟာတလားဘလောက်မျောနေတယ်လို့ဆိုတဲ့ဥစ္စာဟာဒါပိဿကလိတ်တာလက်တွေ့ပိဿကကမျက်မှောက်လက်တွေ့သိတာပြီးစီးနေတာဒီအကျဉ်းစာလိတ်တာပြတ်လို့ရှိရင်ဒီအကျိုးမကောင်းရိုးတွေတွေ့တော့မှာပဲလို့ဆိုတဲ့ဥစ္စာဟ
ช่างมาจ่ายล่ะลูกพ่อนี่ก็ดิลูกโลกะเนี่ยกูตะสิตะซองแฟ่พี่ดอกล่ะพ่อนี่โดตาวนะโลกะกูอีบาเลยพ่อนี่โดตาวนะโลกะกะแลชี้เนี่ยไม่ตูอ๋อดิสาริตาดิยังล้วยล่ะบาพี่อลุงยังล้วยล่ะบาพี่ดิดอกค่ะดิสาริตาดิยังล้วยพี่ดอกดิวีนี่กูไม่เลซะเลยไปล้วย We need Malaysia, but not what the Malaysia is. So, I'm going to go to the house. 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 I'm
ကိုမကျင့်တော့ဘူးမလေးစားတော့ဘူးအဲသူတို့ကလည်းခက်တွတ်တဲ့ရေးတိုင်းတွတ်တဲ့အောင်ကြိုးစားနေကြပြီလို့ဆိုပါကိစ္စမရှိဘူးဒီအချိန်နေဒီတဲ့ဘုန်းကြီးကကြီးနိုင်တယ်သာသနာတော်ကြီးကပို့ပြီးတော့ဂုံရှိလာပါသလားဒီဝိနည်းမလေးစားလို့သာသနာတော်ကြီးပို့ပြီးတော့တိုင်းသူပြည်သားတွေကလေးစားလာပါသလားအကယ်၍များသာသနာတော်ကြီးတွတ်တဲ့နေတဲ့ ဝီနီတော့မပါပါဘူးဒါမဲ့လို့ခက်အားလျော်စွာပညာတွေသင်ကြလို့စာမေးပွဲတွေဝင်ကြလို့စာမေးပွဲတွေအောင်ကြလို့ဒါတွေကိုတော်တွေကိုလူတွေကအင်မတန်လေးစားလာကြတယ်ဆိုရင်ဘုရားဝီနီမလေးစားတာအပါကလေးအုတ်ထားလိုက်ပြောင်းပြီးတော့ဝန်မှားအားရကြည့်နေမယ်ကိုတော့ဝီနီမလေးစားပဲမနေနိုင်ဘူးလေသူများမလေးစားတာကိုဘာမှမပြောလို့ဘူးဘာလို့တွန်းနေတာကိုတွတ်တက်နေတာကိုလူတွေကဘိုးပြီးတော့လေးစားလာကြတာကိုဒါလို့ဆိုရင်တော့ဘုန
Yahalo, a chinin le, Mayuri Jabu. Luri Gale, Mesu Sassandalo, Sassan Lajade, Yahamangalo, Yuri Zia and Ine Massan Lobu. Chungi Ladega, Dadanadi, Imitan Jani Vare. Dia Babido Dunu, so we need Babe. Sarita, we need Sarita Babe. We need Sarita Mashidi, a dredge of Dilu Pia Rabe. Samadalo, who Sammy Wari, oh yeah. ตัดได้ยะตาเนี่ยดิโลขึ้นยะได้ဥစ္စာလှုပ်ရင်နစ်နေတာပဲယခုတန်းလူမိသားတွေဒီစာဝန်တွေတွတ်တယ်အောင်လှုပ်ရင်စာရိတ္တပြတ်ပြီးတော့စိတ်ဆင်းရဲနေကြသလို့ဘုန်းကြီးတို့သာသနာမလဲပဲစာရိတ္တပြတ်နေတဲ့ကိုတော့ကိုတိုင်ကိုကစိတ်ချမ်းသာတာမရှိပါဘူးသူတို့မျက်နှာကြက်တယ်မရှိပါဘူးသူတို့မလဲပဲဆင်းရဲပါတယ်ဘာဝန်းကျင်ကလည်းမလေးစားပါဘူးဒါကြောင့်ဒီเจ้าမှာတော့ဂိုင်းစာမေးဝဲမအောင်ရင်လည
ကောင်းတဲ့အပိုင်းကိုလက်မလှုပ်ဝင်တဲ့ဘုန်းကြီးကိုရှင်းစရာသမားကြီးတွေရဲ့နေ့တိုင်းဝေကြပါသွားကြလာကြစားကြတော့ကြပါအဲဝီနီကိုလေးစားကြပါဝီနီကိုဥဒေရွက်ကြပါဒါဒီလိုမနေနိုင်ဘူးဆိုရင်ဘုန်းကြီးကကြမယ်ဆိုတဲ့ဥစ္စာသူ့အတွက်လည်းကြမယ်သူ့တက်ကဘယ်လောက်ကြမလဲဒီဘဝမှာလူရိုးသေးရှင်ရိုးသေးမခံရဘူးကြမယ်ဒီဘဝမှာ ซายาตอยาอุตุกะมะตยานีโลโลซายาตอยาเบเมโลตาริยะอะเปนซายาดาเลโซดิเดบาบิโลโตโพฏะเมยสวากะเป็งดอเป็ดตะอโยกุโลอโยปัตโตวะสีวะรังอัตตะโตตีละมะสินเจเดปุตุสินยะหันอิเป็งดอปีตะกาตะกะมะตะดาจั่วยิถาวะระหลุตันซาเวซ้อนดีลิอโยกุโลวาอะลยันเยเยมิเลยันซวยดิ ตังเกตังลุงตันดงจีเนตุละเยอีเนี่ยเอ้อหลุพุทธะเนี่ยสว่ากะติงก้าก็တော့ดิมีดิล้อมนี่แหละตัญญาจีปัดทายาละโหลเว้เนี่ยนี่แหละเจ้าก็แล้วเว้ตันโอจีมีมีเยเยญีนี่แหละตันโอจีเนี่ยญาติโหลบาเว้เนี่ยบลาอุมาตั้วปู่ไม่อยากบาพูหลุพุทธะเนี่ยสว่ากะไม่หนอหมู่ได้อะเพียงเตลุชื่อยินแล้วเว้งเหยตริษันเป็ดตาเดี๋ยวลั้นกูตั้วอยากมาผิดต่อที่ปู่กูอั่วแล้วไม่แต่ตาหู ဘာသာနာအတွက်လဲဂုံတရေမရှိဘူးနိုင်ငံအတွက်လဲပဲကြက်တရေမရှိဘူးဒါကြောင့်ဝိနည်းလေးစားကြပါဒီကြောင့်ဝိနည်းမလေးစားလို့မဖြစ်ပါဘူးဝိနည်းမလေးစားရင်နေကိုမနေပါနဲ့ဒီကြောင့်မှလည်းမနေပါနဲ့သာသနာတော်လည်းမနေပါနဲ့လို့ပြောနေပါတယ်ဒါဒီဟာကိုဘုန်းကြီးဘယ်နဲ့ကြောင့်သိနိုင်တော့ခုနကအနုမာနသိတ္တမှန်ကြည့်လို့လည်းသိနိုင်တယ်ပိဿကသိတ္တလက်တွေ့ဖြစ်နေတာလည်းသိနိုင်တယ်အဲ့ဒါကြောင့်ဘ
ပြောပြီးတော့အုပ်ချုပ်နေတယ်ဘာဖြစ်လို့တွေ့မဲ့အပြစ်ကိုမြင်နေပြီတွေ့နေတဲ့အပြစ်ကိုလည်းမြင်နေပြီအကယ်၍များဝီနီလေးစားလိုက်မယ်လို့ဆိုရင်စကားလည်းဟုတ်တယ်ဒီလံဝီနီသိက္ခာဘုတ်ဆိုတဲ့သီလသည်အဝိပတိသာရာနှလုံးမသားမယားမဖြစ်ဖို့ကြိုးငါဟောဒီဖြစ်၏တဲ့ဝီနီဖြဲ့ပြီးတော့ပေါက်လို့ လုံးချင်ရလုံးနေတဲ့ပုဂ္ဂိုလ်ဒေဂန်ဤဆိုရင်နှလုံးမသားမရဖြစ်တယ်။ဒါတော့မှတ်ကုန်ပြီ။ဧကံမုတ်ချံငရဲ့သွားရတော့မယ်။နှလုံးမသားမရဖြစ်လို့ဝိနည်းလေးစားတဲ့ပုဂ္ဂိုလ်ကဒေဂန်ဤမှာဖြစ်ဖြစ်မသေးခင်ဖြစ်ဖြစ်နှလုံးသားကျွင်းလို့နှလုံးကျွင်းလန်းတော့ပီတိပါမုတ်စ
ပဲပြုတ်ကလေးသာပြီးတော့စိတ်ချမ်းသာလို့အာအာသာသာဝီနည်းနဲ့လျော်တဲ့ပဲပြုတ်စားရစိတ်ချမ်းသာလို့အဲ့ဒီပါမောဇ္ဇဖြစ်တယ်အဲ့ဒီလိုစိတ်ချမ်းသာလိုက်တာအခါစိတ်ချမ်းသာအကြီးကိုဖြစ်လာတယ်ဒီလိုပီတိဖြစ်လာတဲ့အခါကျတော့ကိုယ်ရင်းနဲ့ငြိမ့်ချမ်းစားရတာကမကြည့်ကြပဲနဲ့ ကိုယ်တွေများငင်းချမ်းလို့တွားရလာရနေရထိုင်ရတာပေါ့ပါလို့တရားကျင့်လို့ကောင်းလို့တက်ကောင်းကိုဝီနီးထိတ်လိုက်တဲ့ဥစ္စာအဲအိမ်မှလည်းပဲငါးပါးသီလလို့တင်းလို့သမီးခင်မွန်ချင်းချစ်ချစ်ခင်ခင်နေလို့ဒီနောက်တန္တရာရေးတွေပါတွေးလို့တလုံးများကိုယ်သီလနဲ့ကိုယ်နဲ့ကိုယ်လို့ကလေးနဲ့ကိုယ်နဲ့ချစ်ချစ်ခင်ခင်နေကြမယ်ဆိုရင် သာရိတ္တတွေကောင်းလို့အဲ့ဒါဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့သေးတောင်းမှမကွဲသတန်းလို့အဲ့ဒီအသည့်စိတ်ချမ်းသာပြီးတော့ချစ်ခင်ကြမယ်တာဖုန်ကြီးဘာမှတွေးနေစရာမရှိဘူးရံသာတွေကဝတ္ထုတွေရှိတယ်လက်တွေစိတ်ချမ်းသာမှုမချမ်းသာမှုတွေကဒီပစ္စကသိဒ္ဓရှိတယ်အဲ့ဒါကြောင့်ဘုန်းကြီးရရပြောနေတာလူတွေအတွက်လည်းပဲကိုကျင့်သီလကောင်းကြပါအင်းအိမ်လူအိမ်သားတွေကသာသမီတွေကိုလည်းကိုကျင့်သီလ စောစောကြတဲ့ကသင်ပေးကြပါဆုံးမကြပါဒီခင်မမိဘူးတွေဆိုတာမပြောပါနဲ့ခင်မိတယ်ဆိုတဲ့နိုင်ငံကြီးတွေမှာကိုစိတ်မချမ်းသာပါဘူးဘုန်းကြီးရောက်ဘူးလို့လားလို့ဆိုတော့ဒီဒေါ်လာအလကားရောက်ဘူးပါမလားဆိုနေဒါပေမဲ့လို့ဒီအမှုမှန်တာသိတာနဲ့မှန်ကြည့်တော့ဟုတ်ကိုဟုတ်နေတာကိုယ်မလဲပဲစိတ်မချမ်းသာကြဘူးတလောတုံကဒီဒေါ်လာစီးအပြောင်းအလဲတော်တော်ဖြစ်သွားပါတယ်အဲ့ဒီဒေါ်လာကိန်းနဲ့နို
ตะบ้องหลอกที่ไก่ตัวดิพ่อนี่โตตะยาด้วยดอกกูตั้งจิตได้ล่ะบ้ามาใส่ซินเสียเสียไม่ရှိဘူးအဲ့ဒီဒေါ်လာတပန်းရော့သွားတာเนี่ยကိုစိတ်ဆင်းရဲပြီးတော့တိုက်အထက်တပ်ကခုံချပြီးသေးတယ်တဲ့စာရိတ္တပန်းနဲ့နေကြတယ်အကျင့်ပန်းနဲ့နေကြတယ်အဲ့ဒီအကျင့်မပါလို့စာရိတ္တမပါလို့နိုင်ငံကြီးတွေမှာထိတ်တန်းနိုင်ငံတွေမှာလည်းမချမ်းသာဘူးဆိုတာဘုန်းကြီးသွားကြည့်ဖို့မလိုပါဘူး ဒီအမှုမှန်တာသိတာလည်းမှန်လဲရခုလိုလက်တွေ့ကြရတော့ပိဿကသိတာလည်းမှန်တယ်ဒီသာသနာကြီးခုကြဆင်းလဲတဲ့ဥစ္စာဟာလဲပိဿကသိတာမျက်မှောက်နဲ့လဲတွေ့နေရပြီနောက်ကိုတရကြမယ်တရကြမယ်ဆိုတဲ့ဥစ္စာဘာဖြစ်လို့သိနိုင်လဲသိတယ်လေသိတယ်ဟိုဒီမှာရေရော့သွားတယ်ဆိုကြတဲ့ကိုကအဲ့မိုးမရွာတော့ဘူးသိတယ်ခုလူတွေကအယုဒ္ဓေကြားလေးမရှိလေကိုတော်တွေကလည်းလူတွေနဲ့ဆက်ဆံတဲ့နေရာ ဒီလူတွေလိုသူတို့ကဆက်ဆံတယ်မိတ်ဆွေလိုဆက်ဆံတယ်ဆရာသမားလိုကြီးညိုတရားကောင်းဖို့လို့မဆက်ဆံဘူးပြီးတော့ဒါဒီလိုမဆက်ဆံလို့သာသနာတုတ်တက်နေရင်ဘုန်းကြီးကနေတာပါရဲ့ယခုတော့ကြာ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 ပြီးတော့လူတွေကလည်းအထင်းသေးတယ်ပတ်ဝန်းကျင်ကလည်းအထင်းသေးတယ်တနိုင်ငံလုံးကလည်းအထင်းသေးတယ်သွားမယ်ဒီသာသနာသွားမယ်မကြဘူးသွားမယ်ဘုန်းကြီးမြင်နေပါတယ်ပြီးတော့အပြည့်မြင်လို့ရှိရင်အကျိုးလည်းမြ
อกัปปะติฏฐะဆိုတဲ့အားနဲ့ကြည်နေတာမိတ္တကအကပ္ပတိဋ္ဌအားလုံးအသွင်ပြင်ကိုကြည်ရင်တပါးဆိုတာသိတကုဒါနာရင်းနဲ့စပ်ပြီးတော့စကားပြောရလို့ရှိရင်အကပ္ပကိုရောတွေကခင့်မရအောင်ဆိုပြီးတော့တကယ်ဘုရားမျက်နှာလေးတွေကဒီခင့်မရအောင်ဆိုပြီးတော့တမားရီမသုံးအကပ္ပ သမားတွေမသုံးရင်လူတွေကမကြည်ညိုဘူးဆိုတဲ့ဥစ္စာတော့သိကြနေပြီခုလည်မကြည်ညိုဘူးဒါလည်းဒီအသွင်ပြင်ကိုမြင်လို့ကျရင်ဟိုလိုအကျိုးဖြစ်တော့မှာပဲဤညိုမှာမဟုတ်တော့ဘူးလို့မြင်တယ်တစ်ချိန်တုန်းကနိုင်ငံခြားလူတွေနဲ့တကွဒီရန်ကုန်မှာဒီဝလန်းတပည့်အကြီးကျင်းပါကျင်းပါတော့ဘုန်းတော်ကြီးတွေကဟင်ဦးစင်းတွေကဒီသင်္ကန်းအဝတ်ဝါလေ တော်တော်များများကြီးကိုနန်းတွေ့ဒီနန်းတွေ့တွေ့တော့စင်မြင့်မော်ကနေပြီးတော့နိုင်ငံသားသားတွေကဒီပြည်တွင်းကလူဟုတ်ဒီအဝဝါတွေဝင်နေတဲ့လူတွေကဘာလူမျိုးတွေတုံးလဲဟင်သူကလည်းအပြောရတော်တော်ခက်နေပြီးတော့ဒါတွေကဒါတွေကဘုန်းကြီးလို့ခေါ်တယ်စသည်အပြင်သူတက္ကသိုလ်များမှာတမန်များဖြန့်ကျင်ပြီးတော့မှန်လာရောက်မှလာတော့သူပြောမှာပေါ့လေ
ကိုနားလည်းတွေ့ဒီနားလည်းတွေ့ရန်ကုန်မြို့လျှောက်လေတဲ့အကနိုင်ငံလျှောက်လေတဲ့အကတွေ့သူတို့ကဘယ်လိုစားတော့နေကြတုံကိုအဲဒီတော့ဒီလူကြီးလူကောင်းတွေကအဲလောင်းနေကြသူ့နေကြပြေးနေကြကန်းတယ်အဲဒီဖျားတွေကတလောက်ဒီအချုံလိုမြောက်တဲထားတဲ့ဖျားတွေဘာလို့ဖို့တုံကိုသူကလည်းဒီမြင်ရင်သူတို့ကမသိမသိရင်မေး ဒီကလည်းတလို့ပဲဖေးရတော့ဒါပဲဒီတော့ကဘုန်းကြီးတို့နိုင်ငံကစီကံမရှိတာဘယ်တော့ကစပြီးတော့မရှိတုံးလို့ဆိုတော့ဟိုကမ္ဘာတင်ချေလွန်နေတုံးကစပြီးတော့မရှိတဲ့နိုင်ငံတွေတူတယ်ဒါကြောင့်မို့လို့စီကံလို့လို့အမတန်ခက်နေတယ်ဘုန်းကြီးကတော့ခင်ဗျခက်ပါစေဒါဗုဒ္ဓရဲ့စီကံဒီလိုဝတ်ရမယ်ဒီလိုစားရမယ်ဗုဒ္ဓစီကံဗုဒ္ဓစီကံ ဗုဒ္ဓစီကံမလိုက်လို့သာသနာကြလာတာဗုဒ္ဓစီကံလိုက်ရင်သာသနာယခုဒီဥဋ္ဌိကနေရမှာတဗုဒ္ဓစီကံဒီလိုသွားရမယ်ဒီလိုနေရမယ်ဒီလိုတရားကျင့်ရမယ်ဒီလိုဘာဝနာပွားရမယ်မပွားလို့ဖြစ်ကုန်မဖြစ်ဘူးတဗုဒ္ဓစီကံဒီဗုဒ္ဓစီကံကောင်းကြောင်းကိုကဘာကကိုသိစေရမယ်နိုင်ငံကဗုဒ္ဓဘာသာကိုအထင်သေးတဲ့လူတွေကိုသိစေရမယ်ဗုဒ္ဓစီကံအဲကြောင့်ကောင်းကောင်းနေကြပါ အနုမာနအာကပ္ပအပြင်အနုမာနအပြင်အာကပ္ပသိတာကအကွင့်အပြင်ကိုကြည့်ပြီးတော့စကားပြောဘူးအသွင်ပြင်ကြည့်ပါပဲညံလာလေးကမချုံမချင်းတဲ့စကားပြောနေငါတော့ညာတော့မှာပဲဘယ်စကားကိုဘယ်လိုပြောလိုက်ပေးမဲလို့အတန်းကဘယ်လိုအတန်းလဲဆိုရင်ဒါအမှန်ပြောတဲ့အတန်းပဲဒါအမှားပြောတဲ့အတန်းပဲအာကပ္ပအကွင့်အပြင်ကကိုယ်အမူအရာကိုလည်းပဲကြည့်ရပါတယ်နှုတ်အမူအရာကိုလည်းကြည့်ရပါတယ် ကိုယ်အမူအရာကဖုန်းကြီးတို့သာကလည်းလေအလိမ္မာတွေပြလွန်းလို့ပြလွန်းကတ္တနေတာဘလောပင်တိပိခိတေနမိတေနသအထောပိဒုံနီဝတေနမင်စုနာပဏိတေနသသူတယောက်ကလူတယောက်ကိုဖျားယောင်းနေဆိုတာဆိုတော့အမျိုးသမီးကအမျိုးသားကိုဖျားယောင်းနေဆိုတာသွားပုံလာကြည့်လေပြရတယ်တဲ့ကတ္တနေတာဘလောပင်တိပိခိတေန မျက်စိကြည့်ပုံကိုမြင်နေမဲ့ဒါသူ့စိတ်ရပဲလို့ရှိနေတယ်ဆိုတာမှန်လို့ရတယ်တဲ့မိတင်နာစာမျက်လုံးကလေးပိတ်တုံမိတ်တုံနဲ့နေလိုက်ရင်လည်းပဲဒါသူ့စိတ်ပဲလို့ရှိတယ်ဆိုတာမှန်လို့ရတယ်တဲ့ဝတ်တဲ့အဝတ်ကိုကမမြဲသလိုလိုမြဲသလိုလိုတလို့ဝတ်နေပြန်လို့ရှိရင်သူ့စိတ်ဘာဖြစ်နေတယ်ဆိုတာသိတယ်တဲ့စကားပြောတဲ့အတန်ကသူ့ငကုတ်အတန်အပြင်ကိုတကယ်ပါရအောင်တကယ်တဲ့ ပြုပြင်ပြီးတော့ပြောနေတဲ့အတန်ကိုထောက်ရင်သူစိတ်ပဲလို့ရှိတယ်ဆိုတာသိရတယ်တဲ့စားကစားကစားကဒီဖုန်းကြီးကြီးတော့တာဘာနားလဲတဲ့ကြီးတော့တာဘာနားလဲပြင်မလို့စားကလေအတွင်းအပြင်အိမ်တွင်းအိမ်ပြင်ကြောင်းတွင်းကြောင်းပြင်ရွာတွင်းမြို့ပြင်မကြံအကုန်လုံးပါနေတာပဲဒါကြောင့်တချို့ကပြောကြတယ်ဒီဖုန်းကြီးကရွာတဲ့မြို့တဲ့လည်းမလဲပဲနဲ့စားကြီးလိုက်ပါလားဆိုရင်ရွာတဲ့မြို့တဲ့သူသိနေတယ်လို့ပဲဘ
ဒီဘမနိုင်ငံကယွာရီမျိုးတွေမလဲပြီမဲ့လို့ကိုတာဝတိရာဇယောကယွာရီမျိုးတွေတော့နေတိုင်းရောက်နေတာလို့အင်းရှင်မင်းရဲ့နန်းတော်လည်းရောက်နေတယ်ဝိဒါကအနာတကိန်းတို့အင်းလည်းရောက်နေတယ်ဘုန်းကြီးကအဲ့ဒီတာဝတိရာဇယောကမျိုးတွေယွာရီတော့ရောက်နေတာဖြစ်လို့လူလည်းအဲ့ဒီလူပဲလို့လူကအဲ့ဒီလောဘဒေါသမောဟနဲ့လူပဲလို့အဲ့ဒီအိဒါမစရိယမာနနဲ့လူပဲလို့ ဒါကြောင့်ကမိမတွေပဲလို့ဒီတော့ရန်ကုန်ကလူတွေပဲလို့မန္တလေးကမိမတွေပဲလို့ဖတ်သူတွေလည်းလို့ဒီလောဘဒီဒေါသဒီမောဟဒီမာနဒီအိဗာဒီမစ္စရိယဒီတရားဒီပညာဒီမေတ္တာဒီကရုဏာဒီမုဒိတာဒီတရားတွေပဲအကောင်းကလည်းဒီတရားပဲဒါကြောင့်ကတရားမကောင်းကလည်းဒါကြောင့်ကတရားအကောင်းကလည်းသာဝတိကတရားမကောင်းကလည်းသာဝတိကတရား ရန်ကုန်တောင်းတဲ့ဥစ္စာလဲသာဝတိနဲ့ပါထုလို့ရန်ကုန်မကောင်းတာလဲသာဝတိနဲ့ပါထုလို့အဲ့ဒီတော့ဘုန်းကြီးကရေးနိုင်ပါတယ်သိနိုင်ပါတယ်အတုံလုံးစာတွေကကောင်းလို့ကောင်းလို့မှန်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 ပြီးတော့ကြည့်လို့ရှိရင်တကယ်တရားတို့မရသေးတာတမယ်ပဲအကုန်လုံးဒီစာတွေကပါနေတယ်အဲ့ဒါပါလို့အနုမာနသိတာမှန်းကြည့်လို့လဲသိတယ်အဲပစ္စကသိတာလက်တွေ့အပြင်လဲသိတယ်အာကပ္ပသိတာ Tôi không muốn nhà nông muốn nhà chỉ tôi ăn tiền này tin này bà đấy. Tao chẳng tin cái này ngạ mà lấy này.
ကျွန်တော်လည်းခုမေးမလိမ့်နဲ့မှန်တာပြောအပြည့်အကြီးကြီးမပေးဘူးနောက်မလုံနဲ့ပဲသူတို့ကမှန်တာမပြောခြင်းကိုလိမ့်လေအပြည့်ကြီးလေမင်းတို့ကလိမ့်လေအပြည့်ကြီးလေလိမ့်ချက်ကကြီးတာငါတို့လုံးတယ်အပြည့်ကလည်းမကြီးဘူးကြီးတော့နောက်မလုံနဲ့နည်းနည်းပါပါတံပေးဖြစ်တယ်လိမ့်နဲ့ဥစ္စာကငါ့ကိုတသက်လုံးယုံစရာမကောင်းပဲဖြစ်လိမ့်မယ်မှန်မှန်ပြောကြဒါပါဖြစ်လို့တို့ဘုန်းကြီးတို့မှာခုနကသိတာတွ
ပစ္စကသိတာနဲ့လက်တွေဖြစ်ပုံကိုလည်းကြည့်ပါအာကပ္ပသိတာသူတို့ရဲ့အမှုရာကောအမှုရာတော့အမှုရာနဲ့လက်ဘာကိုပြောလို့လဲဆိုလို့လဲဆိုတာသိပါပစ္စကဘယ်လောက်ပဲပြောပြောသတင်းစာကဘယ်လောက်ပဲပါပါအတွင်းသိရဘယ်လိုနေတယ်ဆိုတဲ့ဥစ္စာကိုသိပါတယ်ဘယ်လိုကိုသိတယ်အချင်းချင်းစကားပြောတော့လည်းသိတယ်အဲမိတ်ဆွေချင်းစကားပြောတော့လည်းသိတယ် ဒီနိုင်ငံရေးသမားတွေကဘာသာပြောတော့လဲသိတယ်နိုင်ငံရေးသမားတွေကသတင်းစာလဲရေးတော့လဲသိတယ်ဘာဖြစ်လို့လဲခုနကသိတာသုံးမျိုးနဲ့သိတာသိတာလွယ်လားမလွယ်ပါဘူးမလွယ်ပါဘူးလွယ်ကိုမလွယ်နဲ့သူတော့အဲ့ဒီသိတဲ့ပုဂ္ဂိုလ်ဉာဏ်ရှိဖို့တော့လိုတယ်သူကဉာဏ်မရှိလို့ချင်းအလွယ်ကြီးချက်ကိုဖြစ်ကုန်မှာပဲပိစက်ကသိတာလဲအလွယ်ဖြစ်မှာပဲအာကပ္ပသိတာလဲအလွယ်ဖြစ်မှာပဲအနုမန္နသိတာလဲ
ဒီတရားနာနာစားစားပင်ထားရမှာပေါ့မတ်စုတင်တဲ့သာမေဝေသမားတွေရမဆွမ်းဘူးမှတ်တာမတ်စုကလေးတွေနဲ့တင်ပြီးတော့အောင်းထားတဲ့သာမေဝေသမားတွေဒီအဖြစ်အောင်မဆွမ်းဘူးဒီချစ်ပညာတတ်နေတဲ့တက္ကသိုလ်သမားတွေလည်းမတ်စုသမားတွေရမဆွမ်းဘူးတကယ်ကိုအစအဆုံးတင်ထားတဲ့ပုဂ္ဂိုလ်တွေမှဆွမ်းတယ်ဒီလိုမှတ်လိုက်ပါကဲဒီတော့ကခဏနည်းနည်းကြားသွားပြီ ဒီတတ္တိယသိတ္တဆိုတာကနည်းနည်းရှင်းသွားမှာရှင်းရှင်းပြောရမှာဖြစ်မယ်အဲ့ဒါကိုအကြောင်းသိရင်နောက်တည့်ရမှာဆက်ပြီးတော့ပြောကြဆိုရဲ့အဲ့ဒီတိအောင်တိတိချာချာမှတ်ထားကြပါကဲသစ္စကသိတ္တအနုမာနသိတ္တဆံရတော့အကျေပြောထားတယ် ကပ္ပသိတ္တလည်းပြောထားတယ်။ဒီပိဿကသိတ္တပိဿကသိတ္တပြောရင်အနုမာနသိတ္တလည်းထားပြီးတော့ပြောရအောင်အချင်းရရင်တော့ပိဿကသိတ္တဆိုတာပရလောကနိဗ္ဗာန်ရှိတယ် ဒါကမိမိတို့ပိဿကနိအဖြင့်မသိနိုင်ဘူး။ဒါပိဿကသိတ္တနဲ့မသိနိုင်တဲ့အပြင်အာကပ္ပနဲ့လည်းမသိနိုင်ဘူး။အဲဒါကအနုမာနကတော့တော်တော်များများရှိလာရင်တော့ရရနည်းနည်းမှန်းလို့ရတယ်။ဒါလိုမှမမှန်နိုင်တဲ့အခြေအနေမှာတော့ တတ္တိယသိတ္တဖျားဟောလို့ပဲဒါကမမှန်းနိုင်သေးခင်နော်မမှန်းနိုင်သေးခင်ဒီဖျားဟောလို့ပရလောကနောက်ဘဝရှိကြောင်းသိရတာပဲကိုယ်တိုင်တော့မမြင်ပါဘူးဒီဖျားဟောတော်မူလို့ဖျားယုံကြည်လို့တပ်ပြီးသွားတာပဲ ငရဲရှိတယ်မရှိဘူးရှိတယ်လို့ဆိုတဲ့ဥစ္စာဖရာယုံကြည်လို့ကိုလက်ခံထားတယ်နိဗ္ဗာန်ရှိတယ်မရှိဘူးနိဗ္ဗာန်ရှိတယ်ဆိုတာဖရာယုံကြည်လို့ပဲလက်ခံထားတယ်ကိုကမသိနိုင်ပါဘူးမှန်လို့မရသေးပါဘူးဒါကညံလူတို့မှညံလူတို့ပါတိတော့ကတစ်ဆင့်လိုက်ရရှိ ဒီပရလောကရှိတယ်နောက်ဘဝနောက်ဘဝသေပြီးရောက်ရမယ်နောက်ဘဝဒီယခုဒီကလူပြေကပြောလို့ရှိရင်လေနတ်ပြေတို့ပြမပြေတို့ငရဲတို့ပိတ်သားတို့ဒါမမြင်နိုင်တာတွေပဲဒါလည်းဖရာရုံကြည်လို့ရှိတယ်လို့ဒီက
ဒီပြုတ်တာကိစ္စပြီးသွားတာပဲတတ်တတ်တရားသိတာကောင်းပြီဒီဟာကဖရာယုံကြည်လို့ယုံတာကတော့သာပါတော့လေကိုကိုစိတ်ကိုကိုယ်ွယ်တဲ့ပုဂ္ဂိုလ်ကပြောရင်ယုံတမ်းပဲကိုမရှိဘူးဆိုတာလည်းမရှိဘူးပြောတဲ့ဖရာကဟင်ဖရာအကောကံကပြောတာဒါပဲသူတို့လည်းယုံတာပဲ မြတ်စွာဘုရားလက်ထက်တော်တုန်းကတိဋ္ဌိဆရာကြီးတွေဖရာအရင်ဖြစ်နေကြတယ်အဲ့ဒီတဲမှာတချို့ဆရာကြီးတွေကဥ္စေဒဝါဒဒီဘဝပြီးရင်ပြီးတာပါပဲနောက်ပရလောကဆိုတာမရှိပါဘူးသတ္တုအစိတ်ပိုင်းကယုံနေတာပဲတတ္တိယသိတ္တာဒါချစ်ဆက်မစင်စားတော့ဘူး ဒီလိုကိုယ်ွယ်တဲ့ပုဂ္ဂိုလ်ရဲ့စကားယုံပြီးတော့ဒါအတိဖြစ်လိုက်တာပဲအဲ့တော့ဒါကယုံတာမယုံတာနဲ့ပဲကိစ္စပြီးတယ်လို့ဆိုတော့ဒီသိမစင်းစားတဲ့သူအတွက်ပြီးသွားပြီမဲ့စင်းစားတဲ့သူတွေအတွက်ကတစ်ဆင့်တက်เสียရရှိပြန်တယ်ယုံတာမယုံတာကတော့သာပေါ့လေတကယ်ရှိမရှိဒါကအရေးကြီးပြန်တယ်ကို ဉာဏ်ရှိတဲ့သူကတော့တစ်ဆင့်တစ်ဆင့်တက်ရတယ်မတက်လို့ရှိရင်ဉာဏ်ကညံ့လုံးလို့မတက်တာယုံပြီးတဲ့နောက်တစ်ဆင့်တက်ရတယ်ဒီတော့ဗုဒ္ဓမြတ်စွာကတစ်ဆင့်တက်ပေမဲ့ဉာဏ်ကဟိုသိမြင်နိုင်တဲ့ဒိဗ္ဗစကုဉာဏ်မျိုးကမရှိအဲရှင်းပြအောင်ကိုအောင်းမိနိုင်တဲ့ဇာတိတရဉာဏ်မျိုးကမရှိမရှိတော့က ပုံပြီးတော့ယုံလိုက်ရတာကလည်းတော်တော်ပဲစိတ်မချစေရရှိပြီးတော့ဗုဒ္ဓမြတ်စွာကမလွဲတဲ့လမ်းကိုလိုက်ပါတဲ့သိကောင်းတာသိကောင်းတာကိုမပိုင်လို့ရှိရင်မလွဲတဲ့လမ်းကိုလိုက်ပါတဲ့ဒါမလွဲတဲ့လမ်းကိုဘယ်လိုလိုက်မလဲနဲ့လမ်းလွဲပါရင်အယုံကလည်းအယုံမှားကြီးယုံထားတယ်အဲမိမိတို့ယုံတာယုံနေတယ်မဟုတ်ဘူး အလွဲကြီးလို့ဆိုရင်သိကြီးကိုဒုက္ခများသွားလိမ့်မယ်ဒါကဘုသူတကူွယ်ထားတဲ့ပုဂ္ဂိုလ်ရဲ့စကားဖြစ်ဖြစ်ကိုယ်ကလည်းပိုင်အောင်မလိုက်နိုင်တဲ့အနေမှာအယုံနဲ့အပိတရတယ်လို့ဆိုတဲ့အခါအဲမလွဲနိုင်တဲ့လမ်းကိုလိုက်ပါကဲအားရစရာကျင်းသက်စရာကောင်းတယ်တရားနဲ့ဆက်ပြီးတော့အဲဇတ်တော်မှာအပ္ပန္နကဇတ်လို့ ပထမဆုံးဇတ်တော်ရှိပါတယ်ဒါမလွဲနိုင်တဲ့လမ်းကိုလိုက်ပါလို့ဆိုတဲ့တရားတော်အရာပဲအဲ့ဒီဇတ်တော်မှာဟိုရှင်းတုန်းကယွာကြီးတေဝမှာအင်ကြီးတထောင်ရှိအဲအိတ်အိတ်ရှင်တထောင်လည်းရှိရမယ်ပေါ့အဲ့ဒီတထောင်ကျတထောင် အင်းရှင်တွေကိုကောင်းဆောင်နေတဲ့ကောင်းဆောင်ကလည်းနှစ်ယောက်ရှိတယ်တယောက်ကတဝက်900ကိုကောင်းဆောင်တယ်တယောက်ကအခြားတဝက်900ကိုကောင်းဆောင်တယ်ဒီကောင်းဆောင်နှစ်ယောက်ကောင်းဆောင်တဲ့နောက်လိုက်900ကဘာလို့လုပ်ကြတုံးဆိုတော့ဟိုရှိခဲ့ကုတန်ရောင်းဝယ်ရေးလုပ်ကြတယ်ကုတန်ရောင်းဝယ်ရေးဆိုတဲ့ဥစ္စာဟာ ဒီကနေနီးနီးကလေးကုသံရောက်ဝယ်လို့ဘလောင်းမှအကျိုးမရှိဘူး။အဲဟုတ်ခဲ့တုန်းကဆိုတော့သေကန္တာရာကြီးတွေမြန်ဖြတ်ကျော်ပြီးအရောင်းဝယ်လုံနိုင်လို့ရှိရင်တစ်ခေါက်ဆိုတစ်ခေါက်ပြောရလောက်အောင်အမြအဆုံးရကြ။သေကန္တာရာကြီးဖြတ်ကျော်ဖို့ရန်ကလည်းဘေးရန်အန္တရာယ်ကများလိုက်တာ။အဲ့ဒီဘေးရန်အန္တရာယ်များများကြီးကိုဖြတ်ကျော်ပြီးတော့အရောင်းဝယ်လုံနိုင်မှလည်းအမြအဆုံးကောင်းကောင်းရ။ဒါအဲ့ဒ
ကျွန်တော်တို့ဘာလို့အချိန်ကြနေပြီခင်ဗျားတို့အဖွဲ့ကအရင်သွားမလားတို့အဖွဲ့ကအရင်သွားရမလားဒီတထောင်လုံးစုသွားလို့တော့
อสายีซาลั่นมาอแก่แก่สิเลยแม้ลั่นอสายีซาก็ตุตุงายาละกูเวมะเน่ไถ่ปิ๊ดตั้วยามาลั่นมาเยดุเม็ดดุนัวซาโพเม็ดดุลูตอกโพนัวตอกโพเยดุเอ้อตะท่องลงตั้วอย่างพวกมันไม่หลอกบ่ตั้วอย่างหมดดุแต่คั่วปิ๊ดตั้วจ่ะยะติละก้องๆตะหยอกอ่ะอะตุตุอะเผ่ละอะยังบ่มั้ย ตัวอภเฝ่งาหยาก็อิงตั้วหยาเลยสิยินลั่นมายะคุอเนป่องนี่แต่แม่กะเลือดตัวนัวนี่ซ้าตั้วหยาแม้ลั่นมาชื่อแต่เยเลือดตัวนัวนี่ไต่ตัวเสาะลงนอกแล้วตั้วหยาเลยแม้พี่แล้วยောက်แต่เนี่ยจ้ะတော့ตัวอ่ะอิงซุยောက်นี่ล่ะဖြစ်တော့ตัวใจเสียဖြတ်ပြီးตัวไม่ไหวมะนี่ไหนกู ตัวใจเสียผัดပြီးတော့ย่างมาဖြစ်တော့ตัวเอมตะอโจษิเลยแม้ตุตะเก่งก็เลยคุปริตาตะซึ้งซะดีล่ะอ่าหอกตาเว้ยตะตะอ่ําเนี่ยดีกิษาดีโลตั่วหยามมาป่อก้องๆเดียวก็เลยตั่วเด้ก้องนี้เค้าเนี่ยรู้อะยังตั้วเนี่ยตุตุนอกกันมาไล่แค่มั้ยนอกตัวแล้วอุษาอตอจ้ามาเอ็งเส้นง้ายะตุตะละตุโลจ้ามานัดตะลูกก็ไล่หยามมากู ตัวนอกก้องๆน่ะแหละตั่วเด้ตัวอิญตั้วสิเอ้ยะคุป่องนี่ลูกตรอดตองจ้างก้องจ้างหยอมเลยไอ้นี่เม็ดนี่ตรุนัวนี่ซาสิแล้วก็ถัดพี่รอป่องล่ะแหละเม็ดหญ่นกะเลนี่ตรุนัวนี่ก็ซาหยอมมาบ่ดิตะเก็งเงินก็ตะเก็งเงินตรุนัวนี่ก็เม็ดหนุกะเลนี่ซาหยอมมาบ่เยซูได้องค์ตาชื่อขึ้นมาแล้วสิไม่ชื่อหญ่อิญตั้วได้ดูดิแค่ๆๆๆชายะ ชาปี้หลุนเนี่ยต้อสกั่นนี่ตุ้ยไปสุอย่างตุ้ยเมี่ยนๆบ่มาตัดพี่รอท้านยั่วตุบ่าโลชี้ท่าหยาดิปัปปะแลมาเยชื่อเด้เยตื้นชื่อเด้เยกันชื่อเด้โซ่แล้วอะไถ่มั่นเนี่ยตุ้ยเมี่ยนๆบ่มาแตะพี่รอท้านยั่วซะดิชี้ท่าหยาดิก็ล่ะนอกก้องๆน่ะอแก่ด้วยเยชื่อหยังแล้วตรุตอกซะบ่ดูเลยนอกแค่แต่เยตื้นเยดิย่ามาบ่ อแกเวเยมะชีวุโซยินตรุชาตวาเดเนียกะเยรวยโกตรุกะนอกแท้พี่รอตุ้งไหนนาบ่ตุ้งนี้เนี่ยตุ้งเนี่ยตะกิ้งเนี่ยกูนี้เนี่ยกูเนี่ยก้าวเลยพี่รออะยิงยောက်พี่รอกูนี่กูซี้ผัดยาเดโซเดองค์สาตรุบ้ากูไล่เสียยาหยอกเดอะเนี่ยนี่ใต้ตินไล่เลยสิตรุตุกะน้อมมาไล่ยาดาဖြစ်တော့ป่องซี้สิปีดาဖြစ်เลย ตัวอย่างว่าแต่ปีตาปอกเสียสิเลยไอ้ปอกเสียย่องหยาတော့တို့มาบ้ามาตัวบ้ากูနှိမ့်เสียอย่าไม่อยากกูใส่อมตะရှင်းเลยตัวปุญญ์กูก็นอกหลูก็ตลอดกะเลี้ยญาญาตาตาญาญาตาตาเด็ดสิปฐมหลูก็တော့ไอ้นี่ญาตาหมู่ก็เนเน่ๆตัวอีก้องๆเนี่ยเอาชิ้นใส่ท่าใส่ท่าตะลุงเนี่ยต้องจับปีจ่าတော့ปฐมก้องๆเนี่ยอั่วแล้วบ้องง้าหยาก็ ตรงนี้ติ้งโตมายอมหลุก้าวแม่กุญญากูติ้งตะโลเนี่ยแสงหน้าหยาเนี่ยถั่วจ๋าเยอะนี่แต่กันดาระไม่อยากกินတော့ช่องๆเล่ๆบาเว้ยแห่เล่ฤทธิ์ใต้ไม่เล่ล่ะบาวอดีนะมาเยชื่อเด้อีก็เยอะต้องนัวไตโหเบยดีจ๋าเยชื่อตัดเด้เอซันนึกบาโลเล่เว้ยทิ้นโลเล่เว้ยโหเบยจ๋าเบยบายောက်นี่แห่เบยบายจ๋าทิ้นเล่หยาနိုင်เด้ ที่จะได้อะไรบ้างอย่างไหนเด้อสู้พี่แล้วบ่มาบ่มาอโปมติมุนัวเป็นบ่มาสู้เล่นๆมาสู้เลยตะโลเนี่ยตั้วไล่ตาเอาแต่กันดาราวนย่าတော့มั้ยแต่กันดาราဖြတ်ย่าတော့มั้ยสู้တော့อะยังนู้นน่ะโหลแห่พ่อลงไม่อยากเย้แต่กันดาราโตเป็นน่ะเย็ดဖြတ်ย่ามาลั่นเป็นน่ะเย็ดไอ้อ่ะเอ้อเย็ดบลาบามาขึ้นมั้ยนัวตอกผู้เย็ดลูตอกผู้เย็ดตะกะทะมิ้นแค่ผู้อย่างซ้ําทิ้ง ตลอดบามาขึ้นแม้ตะเจ๋ยพี่တော့เล่บ่มามะตีนยินไปแม้นัวฤดูเอ็งเล่มาตู้ไปแม้ตีนอ่ะตีนจ่ายอ่ะแต่กันดาราวนดอกแม้สู้တော့ตีนจ่ายอ่ะแต่เนี่ยตีนพี่တော့ตั้วตะเย้ไปตั้วบงก็เลยญะมากะยี้ถั่วไหนเลยแต่อย่างก้องๆดูเลยสู้ล่ะญะกะยี้ถั่วတော့ละฤดีเลยอเนถะจี้พี่တော့ตู้ตั้วมาเบยอ่ะจี้ฤดีจี้พี่တော့ละก็จี้พี่တော့เอ้อบ่รู้อติญญาเนี่ยตั้วอ่ะ
Dali Mali Lucy, they go young. You are the Gangang, yeah, Dawang at the Gil. Then in Yaki, you say, yeah. Now the second Yaki, so Lucy. The second girl, I go out with the Kanya. Yak, yak, and Nila Taladom, so. I go no lady, chop beetle, let one you look, a year. No, I never a year of Monday. Lure like a dada, dear young man, they check you. So, regularly check you. Little ladder, so you, when I'm a Malone dog. I'm a damn bed and I got food at the door. No, I only do come at Dajam. A year, one lady, young, so that, then I am. Look at Gaia. Check you, Zaya, so the people. At the nail, no, I lay, eh, you are dead. No, I do. Lure never saw the video, eh, the nail, the eleven hour. ဒီလိုနဲ့တရေနရေလုံးရေဟိုခုပဲဖြတ်ကျော်ဖို့နှီးလာပြီဖြတ်ကျော်ဖို့နှီးလာတဲ့သခန်းတော့ရောက်တော့တရညသွားတယ်ဆိုရင်ပဲလဲကလေးတခုရှိကလာတယ်လာလဲပါခြင်းပါမယ်ပေါ့ဒါမှမဟုတ်ဒီသခန်းချတော့မှာကိုလဲကလေးရောက်လာလဲပဲနေနေရေးဆိုးလို့သူ့နေနေလူးလို့ လဲဝန်ပါလာတဲ့လူတယောက်ကလည်းသပင်းလေးများဆိုးလို့ပြတော့ဒီကဝန်များဝန်ကန်နဲ့အားဖြာခိုးမှရေတွေပါတယ်ပေါ့နော်အားရေသိပ်ပေါ့နေပြီဗျာမိုးကြီးရွာထားလိုက်တာအဲဒီစကန်းကခင်ဗျားတို့ဟိုတစ်ထောက်လောက်ရောက်ရင်ရေတွေပေါ်ပါပြီမိုးရွာထားလိုက်တာအားဒါနဲ့ဝန်တာအားရလူတွေမွားရရေတွေကိုလဲပက်ကမွားတွေမှာပင်ပန်းတယ်ကိုကြတော့ရေတွေရပြီအဲလူတွေပါတယ် ဆာဇီရီဘာလေးလဲဖြစ်နိုင်ပြီနဲ့ပြောတော့ဒီကရေတွေကိုသွန်လိုက်ကြရောခေါင်းဆောင်သဘောလဲပါတယ်ရေတွေသွန်လိုက်ကြရောနောက်တော့အချိန်ရတော့ဒီလိုပဲညခရီးဖြတ်ကြဟုတ်မိုးနေတဲ့အချိန်ကြတော့ဟိုမှာတစ်စကန်နားမယ်နေရမှာဘယ်ရေမှမရှိဘူးဒီတက်ကန်လာတာအတိုင်းပဲရှိတယ်ရေပဲရှိတယ်ရေလည်းတို့မသွားနိုင်ဘူးရေတို့သွားပြန်လို့ရှိရင်လည်းလေဘူးမိပြီးတော့လမ်းမှာအဲဒီဟိုငွားတွေမသွားနိုင်ဘဲန